ဋ္ဌာန်းပစ္စည်းတွေကိုဝိပဿနာတင်ပြီးတော့ရှုမှတ်ပုံရှုမှတ်နည်းတွေကိုဟောပြောလာခဲ့တာဒီကနေ့ဒုတိယပိုင်းဥပါနိတယဒုတိယပိုင်းကိုဆက်လက်ပြီးတော့ဟောကြည့်နာကြည့်ကြရအောင်အဲ့ဒီဥပါနိတယဒုတိယပိုင်းထဲမှာပစ္စယနိဒေသအနေအချင်းဘာဟောထားသလဲပုရိမာကုသလာဓမ္မာပစ္စည်းမာနံကုသလာနံဓမ္မာနံအနဥပါနိတယပစ္စယေနပစ္စယောဒါတပုတ်ပုရိမာအကုသလာဓမ္မာပစ္စည်းမာနံအကုသလာနံဓမ္မာနံကေသင်စီဥပါနိတယပစ္စယေနပစ္စယောပုရိမာကုသလာဓမ္မာပစ္စည်းမာနံအဗျာဒါနံဓမ္မာနံဥပါနိတယပစ္စယေနပစ္စယောအဲ့ဒီသုံးချက်ကိုဒီနေ့စပြီးတော့ဟောပါဥပါနိတယပစ္စည်းကအတော်ကိုကြေပြန့်လွန်နေကြေပြန့်လွန်ငါတော့ညာတော်လေးပဲဗုဒ္ဓဘာသာဝင်သူတော်စင်တယောက်အနေအချင်းသိထိုက်တဲ့ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့သိထိုက်တဲ့တရားတွေအပြည့်အစုံပါလာဒါကြောင့်ကြေပြန့်ပေမဲ့လက်မိန်တလောက်ကတော့ဟောရမှာပဲအကုန်လုံးနားလေအောင်လေးပြောရမှာပဲဒီတော့ဗုဒ္ဓဘာသာတယောက်နဲ့အပြင်ဥပါနိတယပစ္စည်းထဲမှာသိထိုက်တဲ့တရားတွေအများကြီးပါလာတယ်တွေ့ရှိနေဒါတွေကိုဉာဏပရိသတ်တွေနားလေသဘောပေါက်အောင်လူရဲ့အတိတ်တွေကိုဖြည်းဖြည်းဟောရမှာဖြစ်တယ်ဉာဏပရိသတ်တွေရဲ့စိတ်ထဲကမှာကတော့ပစ္စည်းတစ်ခုပြီးရင်တစ်ခုနာရှင်နေပေါ့ဥပမာနိတယပစ္စည်းဆိုလို့ရှိရင်ဥပနိတယပစ္စည်းကိုနာရှင်တယ်ဥပနိတယပစ္စည်းပြီးလို့ရှိရင်နောက်ပစ္စည်းတစ်ခုနာရှင်တယ်သန္တာပေါ့သန္တာပြင်းပြရှိညာသောလေးပဲတရားနာပရိသတ်တွေသန္တာအတိုင်းဟောလိုက်လို့ရှိရင်ပြောလိုက်လို့ရှိရင်အကုန်ကြံခဲ့လို့ဘာတစ်ခုမှသဘောပေါက်နားလည်နိုင်မှာမဟုတ်ဘူးဒါကြောင့်အဲ့ဒီသန္တာစောတာတွေကိုခဏထားပြီးတော့သေရှာလေးနက်လေးလာသုံးသပ်ကြည့်ရအောင်ယောနိသောမနတိကရဆိုတဲ့နှလုံးသွင်းမှုဖြင့်တရားကိုအာယုံစူးစိုက်ပြီးတော့နာပါလို့ပြောလို့ပါဥပနိတယပစ္စယောတိဥပနိတယပစ္စည်းဟူသည်ကပုရိမာရှေ့၌ဖြစ်ကုန်သောကုသလာဓမ္မာကုသိုလ်တရားတို့သည်ပစ္စည်းမာနနောက်၌ဖြစ်ကုန်သောကုသိုလ်တရားတို့အားပစ္စည်းမာနနောက်၌ဖြစ်ကုန်သောဓမ္မာနကုသိုလ်တရားတို့ကို
Uba Nidya Bizina, Uba Nidya Bizipi, Biziyo, Uba Garago, Kauzo Madwe, Jesu Buddha Badi Huyo. Bawa Idariya Zadi Yabia Bong the Bani, Bizono, Uta, Payajin Kuromia Gipi. I did the ye, Chuja, the Mo, Poga, Toyo, Kauzo Madwe, Hoja, or Mukele, the D. Uba Nidya Pisitema Manea Bonyi Nidam Byoki Anandaruba Nidya Aramaluba Nidya Okoduba Nidya so de Uba Nidya Slomu Tega Namba Long Pite Okaduba Nidya Pisiku Shimbia Nida Pita Pagadazo da Gigi de Kanya de Tewa Uba Nidya so Mia Ata Pa Amu Kata Pulo de Kuzu Tewa de Oyedo Pagaduba Nidya Pisina Pata Bido Senza Gia Ludabawa Lupila de Soda Manea Chimpia Gede Uzo Jaula Aguzo Jaula Uzo Jau Luboa Lu Piku Luye Lupila Lulu Soda Ha Uzo Ga Agilo Lupit Uzo Ga Amashi de Bogua Lumapipu Naye out there Desa Pieda Azurake Belepa out that Uzo Ga Aji de Bogo Dwega Lupite Napite Dido Ludia Pite Sua Uzo Ganja Tiboaga Uzo Ganjaula Now Boaga Uzo Ganjaula Meluchi Below Pimle Puri ma she Boana Picondo Kudala Dama Kudo de Adoti Shega Picade Pulo Gede Kufu Tiboama Pulo de Kudoga Piso Bahaluko Tiboa Madana Sila Bawana Lude Dane Dana Can you Saudi de Sila Wibadana the Mata Bawana Wibadana Bawana they are Atodi they are Nadi Eda Bawana that Tiboa that Pulo Adonede Piso Ban So Tiboa Ma Luboa Pilla de Soda a day boa a day soda conque de boa de a day boa lelo that McDonald boa de la mia give Oyedo Ramado Pigay de boa de go ye to me out chicken Eddie ye to me out chicken de boa Kuga Uzo Gamudu Gigi Dulo Kija Ludankeja Dana Ludande Sila Saudi de Wibadana Diago Ato Kibu a Joe de Adugo Eddie a Joe de Adugado Mansa Bido Pea Hode Divanado that Mansa Bido Giada Bazuma Mamien Babu Nabua a Joe de Adugo Bazuma Mamien Nabu Mathina Those on do Boda Baza Duega Can ye a Joe de Ago Yungi Lekan Taja You load de Kuzo Gan
ပြုလုပ်တဲ့ကုသိုလ်ကံ၏အကျိုးပြုလုပ်တဲ့အကုသိုလ်ကံအကုသိုလ်ကံ၏အကျိုးကံ၏အကျိုးတရားကိုပြင်းပြင်းထန်ထန်ယုံကြည်ချက်လက်ခံထားကြအဲ့ဒီကံ၏အကျိုးတရားကိုယုံကြည်လက်ခံထားတဲ့အတွက်ကြောင့်ပုရိမာလို့ဆိုတဲ့နောက်ဘဝကကုသိုလ်ကောင်းမှုတစ်ခုခုကိုကြီးကျယ်လုပ်ခဲ့ကြပါလိမ့်မယ်လို့မှန်းဆလို့ယူဆရတယ်မရေမတွက်နိုင်သောဘဝနဲ့ခန္ဓာဖြစ်တုန်းကဒါနကုသိုလ်သီလကုသိုလ်ဝိပဿနာကုသိုလ်ပေါ့လေဘာဝနာကုသိုလ်ဒီလိုကုသိုလ်တရားတွေကိုစီပူပွားများအားထုတ်ခဲ့တဲ့အတွက်ကြောင့်ဒီဘဝမှာလာပြီးတော့အကျိုးပေးတော့လူဘဝကိုအကျိုးပေးကုသိုလ်ကံရဲ့အကြောင်းအထောက်ပံ့ကြောင့်ဒီဘဝမှာလာပြီးတော့လူလို့ဖြစ်တယ်။ကောင်းလူဖြစ်တယ်ဆိုတာကုသိုလ်ကအထောက်ပံ့ရှိလို့လူဖြစ်တယ်။ဒါကိုဘုန်းကြီးတို့ဒီဗုဒ္ဓဘာသာဝင်သူတော်စင်တွေကဒါလက်ခံထားကြအကြောင်းတရားကြောင့်အကျိုးတရားဖြစ်တယ်နောက်ဘဝကကုသိုလ်ကံဆိုတဲ့အကြောင်းတရားကြောင့်ဒီဘဝမှာအကျိုးတရားဖြစ်တယ်ဆိုတာဒါလက်ခံပြီးသားဒီဘဝမှာရှမ်းသာတဲ့လူဆင်းရဲတဲ့လူအမျိုးမျိုးရှိတယ်ဒီဘဝမှာရှမ်းသာတယ်ဆိုတာလေနောက်ဘဝတုန်းကအကြောင်းတရားကြောင့်ဒီဘဝမှာအကျိုးဖြစ်တယ်နောက်ဘဝတုန်းကအကြောင်းတရားရှိခဲ့လို့ကုသိုလ်ကံရဲ့အကြောင်းတရားရှိခဲ့လို့ဒီဘဝမှာအကျိုးဖြစ်တယ်လှုပ်တဲ့အောင်မြင်တယ်ကြံစီတဲ့အောင်မြင်တယ်အလုံးလုံးတဲ့အောင်မြင်တယ်စီဘောလက်သက်ဘကတခါတမဟုတ်ရှင်တိုးတက်ရှမ်းသာလာနောက်ဘဝကကုသိုလ်ရဲ့ဒီဘဝမှာလာပြီးတော့အကျိုးပေးပုရိမာကုသလာဓမ္မပြည့်စုံမာနာကုသလာနာဓမ္မနာဥပနိတယပစ္စယေနပစ္စယောဖះဟောတာနောက်ဘဝကအကြောင်းတရားကအကျိုးပေးထားတဲ့အတွက်ကြောင့်ဒီဘဝမှာရှမ်းသာလာတဲ့အကျိုးအလုံးလို့ရှမ်းသာတာမဟုတ်ဘူးအလုံးလေးလုံးရမှာပဲကံကိုယုံပြီးတော့မျောလို့တော့မရဘူးဒီပြစ္ဆုတ်ပံဘဝမှာအလုံးလို့ကိုရဲ့သတိဝိရိယဉာဏ်နဲ့ဥသိပြီးတော့ဝိရိယတို့ဉာဏ်တို့ပညာတို့ဥသိပြီးတော့အလုံးလို့တဲ့အတွက်ကြောင့်ဒီဘဝမှာရှမ်းသာနောက်ဘဝကကံရဲ့အကြောင်းတရားနဲ့မကင်းဘူးနောက်ဘဝကအကြောင်းတရားရှိခဲ့လို့ဒီဘဝမှာလူဖြစ်တယ်အကျိုးပေးတာလေးပဲလှုပ်တဲ့အကျိုးပေးတယ်ရှမ်းသာလာနေရှင်ရရှင်လာရှင်ရှမ်းသာလာအကျိုးအကြောင်းနဲ့အကျိုးကံဆက်နေတာဒီလိုပဲဆက်ပါပစ္စည်းမာနကုသလာနာဓမ္မနာရှင်းတုန်းကပြုလုပ်ခဲ့တဲ့ကုသိုလ်ဒီဘဝမှာလာပြီးတော့အကျိုးပေးတယ်လို့ဆိုပါတယ်ရှေးကပြုလုပ်ခဲ့တဲ့ကုသိုလ်ကုသမြသည်ဒီဘဝမှာလာပြီးတော့လူဘဝလာပြီးတော့အကျိုးပေးဘုန်းကြီးတို့ဒီပဋ္ဌာန်းပေါ်ပညာဝါဒထဲမှာဗာတွေ့ရသလဲသတ္ထာယဥပါနေတယသတ္ထံဥပါနေတယဒါနံဒေတိသတ္တံဖရာတရားသံဃာတိဟုသောရဏသုံးပါးကိုယုံကြည်အားထားသောသဒ္ဒါတရားသည်သဒ္ဒါတရားဖြင့်ဒါနလူကိုဒေတိပေးလူဤဥပနိတယအမင်ပြုဒါနလူကိုဒေတိပေးလူဤသီလသမာဓိယတိသီလကိုစောင့်တည်ဤဇာနာဥပါဒေတိဇမ္မဘုရားကိုကြိုးစားအထုတ်ရဖြစ်ပေါ်လာ၏ဟောဒီသုံးခုကိုနည်းနည်းရှင်းပြပါသဒ္ဒါဆိုတဲ့ယုံကြည်မှုပေါ့သ
တရားဆိုတဲ့ယုံကြည်မှုတရားရှိလို့ရှိရင်တရားတရားကိုအကြောင်းပြုပြီးတော့ဒါနလုပ်ကြမြန်မာနိုင်ငံမှာဗုဒ္ဓဘာသာဝင်သူတော်စင်တွေအများဆုံးသတ္တာဆိုတဲ့တရားကိုယုံကြည်ထားတဲ့ရှိနေတဲ့အတွက်ကြောင့်ယုံကြည်တယ်သတ္တာတရားအခြေခံထားပြီးတော့ဘာယုံကလေးဆိုရင်ကုသိုလ်ကံရဲ့အကျိုးကုသိုလ်လုပ်လို့ရှိရင်ကောင်းကျိုးပေးတယ်ဆိုတာကိုအပြတ်သက်ကိုလက်ခံတာဒါဗုဒ္ဓဘာသာတို့၏နှလုံးသားထဲမှာသတ္တာတရားကိုအကြောင်းပြုပြီးတော့ယုံကြည်မှုကိုအကြောင်းပြုပြီးတော့လက်ခံထားတယ်အသိသတ္တာတရားကိုအကြောင်းပြုပြီးတော့ဒါနပြုလုပ်ကြတယ်ဥပုံနေ့တွေမှာသီလဆောက်တည်ကြတယ်ဝိပဿနာတရားတွေဇန်တရားတွေသမထတရားတွေဝိပဿနာတရားတွေပေါ့သမထဘာဝနာဝိပဿနာဘာဝနာအားထုတ်ကြဒါဘာကြောင့်လဲလို့အရှိခံကိုလိုက်ကြကြည့်တော့သဒ္ဒါယုံကြည်မှုရှိလို့ပဲအခုဘုန်းကြီးတို့ယောဂီများဒိဋ္ဌာလာပြီးတော့တရားအားထုတ်နေကြတရားအားထုတ်တာဘာကြောင့်လဲဘာကြောင့်အားထုတ်နေကြရတာလဲဆိုသဒ္ဒါတရားရှိလို့အားထုတ်နေတာမှန်ပါရဲ့လားမှန်ပါရဲ့အရှိခံကသဒ္ဒါတရားအသဒ္ဒါသသဒ္ဒါဂထာဒုက္ခထဒုက္ခထအသဒ္ဒါသသဒ္ဒါတရားမရှိသောပုဂ္ဂိုလ်အားသဒ္ဒါဂထာသဒ္ဒါနှင့်ပတ်သက်တဲ့စကားကိုပြောလျင်ဒုက္ခထမကောင်းသောစကားမြည်၏သဒ္ဒါတရားမရှိတဲ့ပုဂ္ဂိုလ်ကိုလှူပါပေးပါကမ်းပါလို့တိုက်တွန်းဘလောက်ပဲတိုက်တွန်း냐တော်လေးပဲနှာစီတစီမြတော့မှမထွက်လာဘူးမှန်ရလားလူဖို့နေနေသားသားတချို့ကပစ္စည်းဥစ္စာမိမိလေးမစားရဘူးသူတစ်ပါးကိုလေးမပေးရမလူရတွန်းတူနေကိုလေးမစားရမလုပ်ရဘူးမလူရဘူးသူတစ်ပါးကိုလေးမပေးရဘူးစိတ်ပြီးတော့ခင်မင်နေတဲ့ပစ္စည်းပေါ်မှာခင်မင်နေတဲ့တဏှာသမုဒိယဆွေးပြီးတော့သဒ္ဒါတရားတွေအကုန်လုံးပြက်ကုန်တချို့ကလေသဒ္ဒါတရားကောင်းငါသေသွားရင်ဘာပါမလဲဘလောက်ပဲရှမ်းသာသာဘလောက်ပဲပြည့်စုံဥစ္စာပွားများဘလောက်ပဲပြည့်စုံဥစ္စာပေါ်ဘလောက်ပဲရှမ်းသာသာငါသေသွားရင်လက်နဲ့ဖော်ပေးပါဘာတစ်ခုမှပါမှာမဟုတ်ဘူးဒီတော့ငါမသိခင်ပါရမီသံပါရအဆောက်အဦဖြစ်အောင်ပါရမီရင့်ကျက်လာအောင်ပေါ့ဒါနကုသိုလ်ပြုလုပ်မယ်သီလကုသိုလ်ဆောက်တည်မယ်သမထဘာဝနာဝိပဿနာတရားတွေပွားများအားထုတ်မယ်ဆိုတဲ့စိတ်သက်မျိုးဖြစ်တချို့ကရဲရောလူရတယ်ရဲရောတခါတည်းသီလဆောက်တည်ကြတယ်ဝိပဿနာတရားကိုချွတ်မှတ်ပွားများအားထုတ်ကြအကြောင်းတရားကိုသိတဲ့ပုဂ္ဂိုလ်ကအကျိုးကိုမြင်တယ်အကြောင်းတရားကိုမသိတဲ့ပုဂ္ဂိုလ်ကအကျိုးတရားကိုမမြင်ဘူးအကျိုးတရားကိုမသိမမြင်တော့လက်ရှိအားထားတဲ့လူဘဝလူခန္ဓာနဲ့ပြည့်စုံဥစ္စာတို့စိတ်လိပ်ပါအောင်တခါတည်းအတ္တနဲ့လွန်မိုးပြီးတော့တဏှာနဲ့သာရတယ်လူရဲ့စိတ်ဓာတ်ဟာဘယ်လောက်ဆိုးသလဲကြည့်မိမိပိုင်တဲ့ပစ္စည်းတွေမိမိပိုင်ဆိုင်တဲ့ပစ္စည်းတွေကိုတခြားလူကိုပေးရမှာကမ်းရမှာထားလိုက်အောင်တော့အိမ်ကသားသမီးတော့မပေးရှင်ဘူးသေခါနေမှခွေးဝေယူရှင်ယူတော့တခါတည်းစုပ်တွေ့ပြီးတော့ထားသေချာစဉ်းစားလိုက်တဲ့အခါကျတော့ဒီပစ္စည်းတွေကကိုယ်နောက်ကိုတခုမှပါလာတဲ့ပစ္စည်းတွေလေမဟုတ်ဘူးဆိုတာသိပေမဲ့အဲ့ဒီအတ္တကြည်နေတဲ့တဏှာသာယာတဲ့စိတ်တွေများနေတဲ့အတွက်ကြောင့်မလူရှင်ဘူးမပေးရှင်ဘူးမကမ်းရှင်ဘူးစေတနာရဲမရှိဘူးပေါ့
မရှိတော့ရင်ဒီဘဝမှာဒီပစ္စည်းတွေကိုသေရင်ထားခဲ့ရတော့နောက်ဘဝသို့ဒီပစ္စည်းတွေယူမသွားနိုင်ဘူးနောက်ဘဝလည်းမပါဘူးမပါတာကိုတရားနာလို့ဘုသူတနေနေရှိပြီးတော့သိပင်သိညာတော်လေဒီပစ္စည်းမှာအတ္တကြီးပြီးတော့မာနတွေကြီးအတ္တတွေကြီးငါလူရှမ်းသားပဲငါတတိပဲစိတ်တွေကနှစ်သက်သာယာပြီးတော့တစ်ခါတည်းဆုတ်ထားတယ်ဖတ်မစွန့်လွတ်နိုင်ဘူးဒီတော့သဒ္ဒါတရားအားကောင်းတဲ့ပုဂ္ဂိုလ်တွေမှာကြတော့ဒီလိုအကြောင်းနဲ့အကျိုးနဲ့သိလူတဲ့ငါတယောက်ဒီမဟုတ်ဘူးသေသွားတဲ့ပုဂ္ဂိုလ်တိုင်းရှမ်းသားတဲ့တတိပဲဖြစ်ဖြစ်ဆင်းရဲသားပဲဖြစ်ဖြစ်အကုန်လုံးကြံလေးပစ္စည်းထားခဲ့ရတာပဲဘာတစ်ခုမှကိုယ်နောက်ကိုမပါဘူးပေါ့ဘုန်းကြီးတို့ဒီခောဒကပါဒပါဠိတော်နိတိကန္ဓသုတ်တံတိမှာဘုရားဟောထားတာရှိဘုရားကိုယ်တော်တိုင်ဟောတာဧသောနိတိသုနိဟိတောအဇေယောဒုအနုဂါမိကောဧသောနိတိသုနိဟိတောအဇေယောအနုဂါမိကောပဟာယဂမနိယေသူဧတံအာဒါယကိစ္စတိဘုရားဟောတာမိမိပိုက်တဲ့ပစ္စည်းယူသွားရမှာပါလေဒါနသီလဝိပဿနာလုပ်ငန်းပေါ့ဒါနသီလသမထလုပ်ငန်းဝိပဿနာလုပ်ငန်းဒါမိမိကိုယ်ပိုက်ပစ္စည်းအခုယောဂီများဆေယစခန်းတရားအားထုတ်တယ်ဒါကိုယ်ပိုက်ပစ္စည်းကိုဆေယလုံးတနေ့မှတရားသုံးရင်နာတယ်အဲ့ဒါကိုယ်ပိုက်ပစ္စည်းပဲဆေယလုံးတနေ့မှတရား၄ကျင်၅ကျင်အားထုတ်တယ်ဒါကိုယ်ပိုက်ပစ္စည်းအခုလုံးနေတဲ့အလုပ်ဒီကိုယ်ပိုက်ပစ္စည်းအလုပ်ကိုလုံးနေကြတာမှန်ပါရဲ့လားမှန်ပါရဲ့ပိုင်နိုင်ရမယ်ကိစ္စဘသူကိုမှဝေပေးစရာလည်းမလိုဘူးဘသူကိုမှမဝေပေးစရာလည်းမလိုဘူးဒီပစ္စည်းကကိုယ်ပိုက်ပစ္စည်းပဲလို့ပတ်တာပေါ့ဒီတော့ရှေး၌ဖြစ်ကုန်သောကုသိုလ်တရားတို့ကနောက်ဖြစ်ကုန်သောကုသိုလ်တရားတို့ကိုအကျိုးပေးတယ်ဘယ်လိုများအကျိုးပေးပါလိမ့်မလဲရှင်းပြပါသံဃာတလျှောက်လုံးမှာလူဘဝလေးမြောင်များစွာဖြစ်ခဲ့လိလူအဖြစ်နဲ့ဘဝပေါင်းများစွာလူအဖြစ်နဲ့ဖြစ်ခဲ့လိအဲ့ဒီလူအဖြစ်လူဘဝရတဲ့အချိန်မှာသိတဲ့ဘဝလေးရှိခဲ့တယ်မသိတဲ့ဘဝလေးရှိခဲ့တယ်သိတတ်တဲ့ဘဝအကြောင်းကျိုးကိုသိတတ်တဲ့ဘဝမှာသဒ္ဒါတရားရှိတဲ့အတွက်ကြောင့်သဒ္ဒံဥပါလိတယဒါနံတေတိကံရဲ့အကျိုးတရားကိုယုံကြည်ထားလက်ခံထားတဲ့အတွက်ကြောင့်လှူတယ်ဒါနပြုလုပ်ခဲ့တယ်ဒါနပြုလုပ်တယ်ဆိုတာဘာသာတိုင်းမှာလူကြတန်းကြတာပဲဘယ်ဘာသာပဲကြည့်အလှူဒန်းမပြတ်ဘူးဒါနကိုတော့ပြုလုပ်ကြတယ်ဒီတော့ဒါနပြုလုပ်တော့ရင်နေပါပြုလုပ်ခဲ့တဲ့ကုသိုလ်များစားပြုလုပ်တဲ့ကုသိုလ်ပကဒုပနေတယသတ္တိနာတခါတည်းကြာနာလူတန်းသားတဲ့ကုသိုလ်ကြီးတွေကြောက်ဆောက်ကြောက်လူတွေကထိန်ခင်းတွေဝါဆိုသင်္ကန်းကတ်တွေဆွန်ကြွေတွေကုသိုလ်ကြီးတွေဖယားလက်တဲ့တုန်းကတကားတွေဆွန်တကြိမ်ကျွေးလို့ရှိရင်တချို့တက်နိုင်တဲ့ပုဂ္ဂိုလ်တွေက9ရက်တိုက်တဲ့ကျွေး9ရက်ပတ်လုံးဖယားအမှုပြုတဲ့သံဃာတော်900ကိုပြင်ပြီးတော့ဆွန်ကြွေးကုံတာခန္ဓာအဓိကမဟုတ်ဘူးကြည်ညိုတဲ့သဒ္ဒါတရားအားကောင်းလို့ကျွေးကံရဲ့အကျိုးကိုယုံကြည်လို့ကျွေးတယ်လှူတယ်တန်းတချို့တရားတွေဆိုရင်9ရက်လုံးတစ်ခါတည်းဥပုသ်ဆောင်ပြီးတော့တခါတည်းဆွမ်းလူတန်းတယ်ဆွမ်းကျွေးတယ်ဥပုသ်ဆောင်တယ်သီလဆောက်တယ်တရားဒါဟာအမတန်ကောင်းတဲ့ကုသိုလ်သံပါရ
Nene Baba Ludan le Kudo Babi. Kudo Loso da Nemia Maso Ludana di Kudo Be. Ponyedo Machide Ludega Machidala Nene Baba Ludan. Nene Baba Shide Luga Miamia Ludan. Miamia Shide Bogoga Miagi Ludan. Miagi Ludan le Kudo Zambara Sa Onji Miana. Kudo Yiji Twane. Adi Boaga Pulo Gede Kudo Purima Kudala Dama Adabio. Now Boa Tokuga Pulo Gede Kudo Zambara Miamia Lukede. Kudo Sedu Miamia Pekede. Kudo Diado Miagi Loke. Adi Kudo said Nadia Piazo Mapo Piazoda Mobu. Poyedo Zabia Babiozale. Landa Neda Gama Nama Na Niro Zadi Zabazo. Landa Neda Gama Nama Na Niro Zadi Zabazo. La Wide the Nede Dwa Na Samayami Wibizito. That was two Yawi Kanda Dema. Sadadia was Yabi Widow Pilla de Sedana. Lucian they say, Patient they say, Sonjation they say, Sedanabo. Eddie Sedana Deaha. Canadias Lamingi Luso Canale Kanda Godema. Uba T-Bin so de Laguna, Shopiazo. Uba soda asa. T soda ale. Bin soda a song. Lude say ma. Gaude said na Pila Loshi, Eddie said na le canale, Pekaneso Bola, Piazola. Eddie said na ma nautical tabido Bola, Piazola. Dilo say a Saint Pinedolo, Seiko. A job you bedo, says Nadia, don't bidola. The break the pillar. Chisedo. Say that, say the face was, say the Nasoda, say the thing. Say go of maybe widow pity, say the thing. Eddie said, now say figures, think I reckon hello called. Adoli. Eddie said, now chipola de shema. Ubati bin abin, piet lonya lo lebe. A few pay la me, can she flatiga, Nalonga de Matiage. Ludia so javazo. Son ludane. Son ludano yin. Son ludon pipola de sedana. Gumachido bu piazobi. Todo son lu secana pipola de sedana ye flati a shinwa. Say the longa de Matiangeti, Mapiabu, as you say naga. Then I lude, Mapiabu, Joe lude, Mapiabu. Eddie said the Naye, a shame was that year, Nalonga de Mapiabu. Mapiado Bachelari. The Miami Wibi Zido. The Miami a Jubela Sheka Gala, the Mayana. Wibi Zido,高so in a Mugo, a Jubea Luma. Oh. Gaudi said the Nale, Gaudi you believe me. Magaudi said Nale, Magaudi you believe. Gaudi said that she Uzo ye you believe me. Magaudi said na Pigre Lucy, Magaudi Aguzo you believe. That you're a you paying Jella de Shimabo. Thou we did not make me a daughter acquaintance or cause or Jille, Gaye and Nico. I did say na Pietro Bema, Shinwa, Candea, Nithabi. Luda, Nalonga Dima, Eddie, Aneta, the Shinede. Candea, Aneta, Paso Ludadi. Oda Bada when Draga Maduga, Son Ludaya, this in that Kuzu in the Abodima, this in that Son Ludia. And I can be.
အဲ့ဒီစွန့်လူတန်းတဲ့စေတနာအရှင်ဝါသတ္တိဟာပျောက်သောပေမဲ့အရှင်ဝါကြံခဲ့တဲ့နှလုံးသားထဲမှာအလူရှင်တို့ရဲ့နှလုံးသားစိတ်ထဲမှာအဲ့ဒီစေတနာမပျောက်ဘူးကိုလူထားတဲ့အလူရဲ့စေတနာဒီပျောက်ပြက်မတော်ဘူးနှလုံးသားထဲမှာကြံခဲ့ဒါကြောင့်သမယာမီအကျိုးပေးလာအချိန်ခါကာလသမယနာသဝိသေသမိမိအတွက်တာအခွင့်သာအောင်ကောင်းစွာကြည်လက်ကံရဲ့အနှစ်ကိုနေတေတောနာနေတေတောနာမြုပ်နာသို့မိသင်္စေဒီမသာလင်နိရောဇတိဥပတိပင်အစဉ်စေရောက်ခနာရှင်ပင်ရှုပ်ပြောက်သောရလေကုန်တော့ဤဒီစေနာအရှင်ဝါသတ္တိဟာနှလုံးသားထဲမှာပျောက်သောပြီးမှစေနာပျောက်သောပြီးမှအဲ့ဒါဥပတိပင်အပြင်ပျောက်သောပြီးမှကြံခဲ့တဲ့စေနာဤသတ္တိကြံခဲ့ဒီတဘဝလုံးမှာလူတယောက်ရဲ့နှလုံးသားထဲမှာနေစဉ်နေတိုင်းဒါနသီလဘာဝနာအားထုတ်နေကြတဲ့ပုဂ္ဂိုလ်တွေနှလုံးသားထဲမှာစေတနာရဲ့အရှင်ဝါသတ္တိဘလောက်ကြံခဲ့သလဲကုသိုလ်ရဲ့သတ္တိတွေနှလုံးသားထဲမှာဗုဒ္ဓဘာသာဝင်တယောက်ရဲ့နှလုံးသားထဲမှာဘလောက်ကြည့်အောင်ရှိနေသလဲဆိုတာကိုပြန်ပြီးတော့စဉ်းစားကြည့်ရင်သိလာပါလူတိုင်းကိုယ်စိတ်နဲ့ကိုပြန်ပြီးတော့စဉ်းစားငါသည်ကုသိုလ်ကောင်းမှုကိုဘလောက်ထိအောင်ကြီးကြီးလှုပ်ထားပြီးပြီလေဘုရားတည်ထားတယ်ကြောက်ဆောက်လူတန်းထားတယ်သံဃာတော်ရှင်မြတ်တွေအများကြီးပင်ဖက်ပြီးတော့စွန့်ကြွေတယ်စွန့်လူတွေသင်္ကန်းလူတွေပေါ့အဲ့ဒီစေတနာရဲ့အရှင်ဝါသတ္တိဟာဥပတိပင်အပြင်ဖြစ်တည်ပြတ်သောညာတော်လေးပဲစေတနာပြတ်သောညာတော်လေးပဲစေတနာရဲ့အရှင်ဝါသတ္တိဟာငါစိတ်ထဲနှလုံးသားထဲမှာကြံနေပြီကုသိုလ်ကောင်းမှုခဏပြုလုပ်တဲ့ပုဂ္ဂိုလ်ဒါနခဏပြုလုပ်တဲ့ပုဂ္ဂိုလ်သီလစောင့်တည်တဲ့ပုဂ္ဂိုလ်ဝိပဿနာဘာဝနာအားထုတ်တဲ့ပုဂ္ဂိုလ်ကုသိုလ်ကောင်းမှုတွေအပြည့်အဝကြံတယ်အဲ့ဒီကြံနေတဲ့ကုသိုလ်ကောင်းမှုစီအကျိုးပေးတဲ့အရှင်ရောက်ကအကျိုးပေးမှာအခုရှက်ချင်းလည်းငယ်အကျိုးပေးမှာမဟုတ်ဘူးသမယာမီအကျိုးပေးလာချိန်ခါကာလသမယနာသဝိသေသမိမိအတွက်တာအခွင့်သာအောင်ကောင်းစွာကြည်လက်ကံရဲ့အနှစ်ကိုအကျိုးပေးဖို့အရှင်ရောက်ကအကျိုးပေးလိမ့်အခုချက်ချင်းအကျိုးပေးရင်ကောင်းမှာပဲလို့ဆန္ဒမစောနဲ့ဧကန္တအကျိုးပေးရောက်တဲ့ရှိမှအကျိုးပေးလိမ့်ဘုန်းကြီးတို့သာဓကတခုထုတ်ပြအောင်ဝိပတိမြတ်စွာဘုရားလက်ထက်တော်တုန်းကအပရာဇိတသကြွေလို့သတိတယောက်ရှိခဲ့ဘူးဝိပတိမြတ်စွာဘုရားကိုကြည်ညိုလွန်းလို့မြေရေကတည်းမြောင်များစွာလှူဒန်းပြီးတော့တတိုက်တွေခတ်18တော်လောက်အမြင့်ရှိတဲ့ဥဒ္ဒတိုက်ကြီးတွေခတ်ကာတယ်ပေါ့အဲ့ဒီဥဒ္ဒတိုက်ထဲမှာဝေဇယန္တာတာဝတိန်တာနဲ့ပြေကဝေဇယန္တာပြတ်တဲ့နဲ့တူတဲ့အမတန်ကြီးကျယ်ခမ်းနားတဲ့ကျောက်တော်ကြီးတစ်ဆောက်တာအမတန်ကြီးကျယ်ခမ်းနားလှပသေးသက်တဲ့ကြီးညိုစရာကောက်တဲ့ကျောက်တော်ကြီးပေါ့ပြတ်တဲ့နဲ့တဝင်းဝင်းတပြောပြောနဲ့ပေါ့အဲ့ဒီထဲမှာဘသူသင်းသုံးတလေဆိုဝိပတိမြတ်စွာဘုရားအမှုပြုတဲ့သံဃာတော်တို့အဲ့ဒီကျောက်တော်မှာသင်းသုံးကြဒီတော့မြတ်စွာဘုရားကနေ့စဉ်နေ့တိုင်းတရားဒေသနာတော်ကိုဟောပေါ်ပြတာဆုံးမတယ်ပေါ့နိဗ္ဗာန်ရောက်ကြောင်းကောင်းမြတ်သောတရားတွေကိုနေ့စဉ်နေ့တိုင်းကြောက်တရားမှုပြုတဲ့တရားဂမတွေကိုတရားဟောတယ်တရားဟောတော့ကြောက်တရားကကြည့်ဘုရားခမ
ပါရမီဖြည့်ပြီးတော့လေးအသိရှင်နဲ့ကဘာတသိရှစ်သိရှင်နဲ့ကဘာတသိတစ်စိလျှောက်သိရှင်နဲ့ကဘာတသိဒီတော့ပါရမီရစ်ချက်ဖြည့်လို့ဖယားအဖြစ်ကိုရောက်တာဖယားဖြစ်တဲ့တရားဟောလိုက်တော့ဖယားတရားဟောလိုက်တော့ပြိတ္တကနေပါနေပရိသတ်တွေအသိဉာဏ်ဖြစ်လာအောင်များလာအောင်ငါဘယ်လိုလုပ်ရပါမလဲကြောက်တယ်ကစစ်သားစဉ်းစားပြီးတော့ကြောက်တယ်ကဘာလုပ်တယ်ဆိုတော့ကြောဝိတ်တစ်ခုလုံးမှာရွှေတို့ငွေတို့ပဒမြတို့အကုန်လုံးအပြည့်ခင်းတာအပြည့်ခင်းပြီးတော့မှမြတ်စွာဘုရားဟောတရားဟောတော်မူတဲ့ဓမ္မသနာပလင်ရှိကပလင်ရှိကသခွားပြီးသဏ္ဍာန်လောက်ရှိတဲ့ပဒမြလုံးကြီးနေမြန်းပြီးတော့နေတဲ့ပဒမြလုံးကြီးသုံးလုံးစီထားကလက်ပေါ်မှာတင်ပြီးတော့ရှုကလက်နဲ့တင်ပြီးတော့ဘုရားကိုပူဇော်တာသခွားပြီးလုံးသဏ္ဍာန်လောက်ရှိတဲ့ပဒမြကြီးသုံးလုံးပဒမြကအယုတ်ထွက်လာမြတ်စွာဘုရားရဲ့ရုပ်ရှိတော်နဲ့ပဒမြအယုတ်နဲ့တဖိတ်ဖိတ်နဲ့တောင်းနေတာပေါ့မြတ်စွာဘုရားရဲ့ရုပ်ရှိတော်နဲ့ဗျာမပပဆိုတဲ့ရုပ်ရှိတော်နဲ့ပဒမြထွက်တဲ့ရုပ်ရှိတော်နဲ့တခါတစ်ဖြက်ဖြက်တပိတ်ပိတ်အမှန်တကြည်ညိုစရာတော့တတိကြီးခမညာကြည်ညိုလိုက်တာလက်အုပ်ရှိပြီးတော့ကြည်ညိုတရားနာရင်ကြည်ညိုကျောဝဲတစ်ခုလုံးမှာလေပဒမြတွေရွှေတွေစိမ့်တွေအကုန်လုံးပြည့်ခင်ကိုယ်နဲ့ထက်တူတရားနာရှင်တဲ့ပုဂ္ဂိုလ်ရှိရင်တရားနာကြပါစေလို့စိတ်ဓာတ်မျိုးဖြင့်အဲ့ဒီဗန္ဓုမတိပြေတစ်ခုလုံးမောက်ခတ်မောက်တီးပြီးတော့ကြည်ညာဝိပဿနာမြတ်စွာဘုရားပွင့်တော်မူတဲ့အချိန်ဝိပဿနာမြတ်စွာဘုရားသည်ညစဉ်ညတိုင်းနေ့စဉ်တရားဟောနေတရားနာရှင်တို့တရားလိုရှင်တဲ့ပုဂ္ဂိုလ်ရှိလို့ရှိရင်ကြောက်တော်လာရောက်နိုင်ပါသည်တရားနာပြီးတော့အပြန်မှာကျောဝဲဒီမှာကြေးဖြန့်ထားတဲ့ပဒမြတို့ရွှေတို့ငွေတို့မိမိနိုင်သလောက်လက်တဆုပ်စီအပြန်ယူသောကြပါဓမ္မလက်ဆုပ်ပေးထားတာပဲကြိုက်တဲ့ပုဂ္ဂိုလ်တရားနာပြီးတော့အပြန်မှာတဆုပ်ကောက်ယူသောကြပါအဲ့ဒီသတင်းကိုလေကြားရောလူဆိုတာဘေးပြောကောက်အလကားရရဲ့အကုန်ယူတာပဲဟုတ်တယ်မလားအလကားမပေးတာအလကားပေးအကုန်ယူမှာပဲလူတွေကတရားမနာရှင်နာရှင်လူတွေလေးပါမှာပဲတကယ်တရားနာရှင်လေးလူတွေလေးပါမှာပဲတခါတည်းဘာမပြောညာမပြောနဲ့အုပ်ကြက်ဟေးပဒမြကြီးတွေကြေးလို့ရွှေတွေငွေတွေကြောက်တံပဒမြတွေကြောက်ဝဲတွေမှာအပြည့်ခင်းသားတယ်ကဲမနာရှင်လေးတရားနာရအောင်နာပြီးမှပဲတို့ကြောက်တံပဒမြတဆုပ်ခပုံစာတဲ့ကောက်တဲ့ပြန်မယ်တမျိုးလုံးလာကြတာကြိတ်တူတယ်တို့မပေါက်ဘူးတရားနာရှင်လို့လားပဒမြလို့ရှင်လို့လားလာလိုက်တယ်ဒီတော့တရားနာနေရောဘုရားလေးတရားဟောပြီးဆိုကြပါစို့လူရင်းပြောရအောင်ဒီထဲမှာအမတန်ရုပ်မာတဲ့စေရုပ်မာရှိတဲ့ဘုံနာတယောက်ကတရားနာရှင်လို့မဟုတ်ဘူးဘုရားရှိခိုးချထားတဲ့ခွာပြီးသဏ္ဍာန်လောက်ရှိတဲ့ပဒမြကြီးသုံးလုံးကိုခိုးရှင်တဲ့စိတ်နဲ့တရားနာလာဘာခိုးရှင်လို့တရားနာရှင်လို့မဟုတ်ဘူးနော်ပဒမြကြီးသုံးလုံးခိုးရှင်လို့လာဘုံနာကမြတ်စွာဘုရားတရားဟောလိုက်တော့ဓမ္မပီတိအာယုံပြုပြီးတော့ဓမ္မပီတိကြားနေကြလူတွေတရားပေါ်မှာအာယုံစူးစမ်းပြီးတော့ပြေးနေတော့ဘုံသားကြီးကတဖြည်းဖြည်းနဲ့ရှေ့တိုးလာရုံမာတဲ့စိတ်ရှိတဲ့ဘုံသားရှေ့တိုးလာသကောဘုံသားပေါ့ကြောက်တာကမျက်စောထိုးပြီးတော့ကြည့်တယ်ဒီဘုံသားတော်ထူးဆန်းလာပါလားသူများတရားနာတော့တဏှာရဲ့မှာငြိမ်သက်ပြီးတော့နာဒီဘုံသားကရှေ့ကိုပဲတဖြည်းဖြည်း
偏多比较多了，教导的糊涂西比听的，教导那个实地他比较近，教导那边，中间的八路教导那边大不，没八一被教导那边，去多了。还要先那我要到阿萨里阿里，这话题松龙的龙子，可不咋地嘛的，可白的的不的。龙龙是龙，我头不的，那我的皮瘦了还变多，胡多米，我这面龙龙我不是胡多，说话题了那些的，把这面去松龙我崩了，有嘛的崩了胡多，崩了胡多多嘢，教的啊多过什么高皮的，这样会比的，第三把。များစွာဘုရား၏မျက်နှာတော်၌ပရမများသုံးလုံးနဲ့ဆိုအမတန်ကြည်ညိုလို့မဝဖူးမြော်လို့မဝကြည်ညိုတတ်တာပွားများတယ်ရုပ်မာတဲ့ဘုံသားကပြောင်းအတင်းပရမများသုံးလုံးကိုခိုးယူသွားတာကြောက်တာအကြီးကြီးစိတ်ဆင်းရဲသွားဒီတော့မြတ်စွာဘုရားအနိဋ္ဌကပ်ပြီးတော့ဗျာတပည့်တော်ပရမများသုံးလုံးကိုမြတ်စွာဘုရားကိုအမတန်ကြည်ညိုလို့ပထမသုံးလုံးနဲ့ပူဇော်တာဘုံသားရုပ်ကခိုးသွားဘုရားကဘာတော့တကားတော့ကိုပိုင်တဲ့ပစ္စည်းကိုဘဝတွေမှာသူမြမဖြည့်ဆည်းနိုင်အောင်သူမြမခိုးနိုင်အောင်မဖြည့်ဆည်းနိုင်အောင်ဆုတောင်းတပည့်တော့ဘယ်လိုတောင်းရမလဲတောက်ကွာငါပိုင်တဲ့ပစ္စည်းကိုငါသဘောမတူဘဲနဲ့ဆန်းရှင်းမြင်တမြင်မှလူရဲ့ခိုးဝဲပြီးတော့မရပါစေတည်းလို့ဆုတောင်းတယ်အပရာဇိတသကြွေတပြည့်တော်ပိုင်တဲ့ပစ္စည်းကိုဘဝနောက်ကသံဃာမှာဘေပုဂ္ဂိုလ်မှဖျက်ဆီးလို့မရပါစေတည်းတပြည့်တော်မပေးဘဲနဲ့ဆန်းရှင်းမြင်တစ်ချောင်းလောက်တော့မှဘယ်သူမှယူလို့မရပါစေတည်းလို့ဆုတောင်းခဲ့တဲ့အတွက်ကြောင့်ဟောတို့မြတ်စွာဘုရားလက်ထက်မှာဇောတိကသတိဖြစ်တယ်။ဘာသတိ။ဇောတိကသတိ။ကဲဇောတိကသတိဖြစ်တော့မြေကြီးထေကအလိုလိုပြတ်သက်ပေါက်ပေးရအမတန်နာတွေပြတ်သက်အဲ့ဒီပြတ်သက်မှာမုတ်ပုတ်တစ်ထောင်ရှိတယ်အဝင်ဂိတ်ပုတ်တစ်ထောင်ရှိဂိတ်တစ်ဂိတ်မှာဂုံဖန်တစ်ထောင်စီစောင့်အဲ့လောက်ကြီးကျယ်တဲ့ဘုံကံကြောင့်ကာမဝဇ္ဇရကုသိုလ်ကံကြောင့်နေပြီးတော့မြေကြီးကနေပြီးတော့ခုနကပြတ်သက်ကြီးပေါက်လာတယ်အကျိုးတရားတွေဟောလေအားလုံးဒီတော့ဒါကိုပြန်ပြီးတော့စဉ်းစားကြည့်အောင်ဒါသာဓကတင်ပြတာပဂတုပနေတိယသတိဆိုတာပြောပုရိမာချေကဝိပတိမြတ်စွာဘုရားလက်ထက်တော်ကကြောက်တော်ကြီးစောက်ပြီးတော့မလှူခဲ့ဘူးလားလှူခဲ့တယ်ဟောအဲ့ဒီလှူခဲ့တဲ့အကျိုးကြောင့်ဟောတို့မြတ်စွာဘုရားလက်ထက်ကြတော့နော်ဇောတိကသတိဖြစ်ပြီးတော့အမတန်မြေကြီးကရွှေသီးလောက်အောင်ခါတဲ့ပြတ်သက်ယူတွေပေါက်ပြီးတော့စံစားဒါကုသိုလ်ကံရဲ့အကျိုးပဲပစ္စည်းမာနာကုသလနာဓမ္မနာဆိုဒါပြောအကြောင်းတရားကဝိပတိမြတ်စွာဘုရားကလှူဒန်းခဲ့ကြောင်းလှူဒန်းခဲ့တဲ့အကြောင်းတရားအကျိုးတရားဒီမှာပြတ်သက်ကြီးနဲ့စံစားရတဲ့အကျိုးတရားမှန်ရလားပစ္စည်းမာနာကုသလနာဓမ္မနာကုသိုလ်ရဲ့အကျိုးသဘောပေါက်တယ်နော်နားလည်လိမ့်ဒီတော့ဒါနရဲ့အကျိုးပါပဲသီလရဲ့အကျိုးလေးရှိသေးဘုန်းကြီးပြောလို့ဒါဝိပဿနာဘာဝနာရဲ့အကျိုးတရားဒါနအကျိုးပေးတာသေချာနေတယ်သီလစောက်တယ်လို့သီလအကျိုးပေးတာသေချာဝိပဿနာဘာဝနာအားထုတ်တယ်ဆိုတာဘာကြောင့်လဲသူကလေအကျိုးတရားကိုလိုလားလို့အကျိုးတရားကိုတောင်းတလို့တရားအထုတ်တာဟောဒီတရားဓမ္မတွေဘာအကျိုးတရားကိုလိုချင်လို့ဘာအကျိုးတရားကိုတောင်းတလို့တရားအထုတ်နေပါလေဖြစ်စမ်းအကျိုးတရားကနိဗ္ဗာန်လေမှန်ရလား
အကြောင်းတရားကဝိပဿနာတရားအကျိုးတရားကနိဗ္ဗာန်တရားနိဗ္ဗာန်ကိုလူတိုင်းလိုချင်လို့တရားထုတ်ကြတာဘာကြောင့်တရားထုတ်တာလဲဆိုဘာကြောင့်တရားထုတ်နေကြတာလဲဆိုနိဗ္ဗာန်လိုချင်လို့ဟုတ်ရဲ့လားအကျိုးတရားကဘာလဲနိဗ္ဗာန်သောတာပန်ဖြစ်ရှင်တယ်ပဂတကံဖြစ်ရှင်တယ်အနာဂံဖြစ်ရှင်တယ်အဟန္တာဖြစ်နိဗ္ဗာန်ဝင်ရှင်တယ်ဒီနိဗ္ဗာန်ကိုလိုချင်လို့တရားထုတ်တာနိဗ္ဗာန်ကိုရောက်စေရှင်လို့နိဗ္ဗာန်လိုချင်လို့တရားထုတ်တဲ့နေရာမှာအဓိကဘာလဲဆိုသဒ္ဒါတရားအဓိကပဲဘာတရားဘုန်းကြီးတို့ဒီသုတ်တန်တွေထဲမှာအာလောကသုတ်တန်ဆိုတာတွေ့အဲ့ဒီသုတ်တန်ထဲမှာဘုရားဟောတာသဒ္ဒါယတရတိဩဃံအပမဒေနအာနဝံဝရိယေနဒုက္ခမေဇတိပညာယပရိသုဇတိသဒ္ဒါယတရတိဩဃံအရှိခံတရားအထုတ်တဲ့ပုဂ္ဂိုလ်တွေဟာယုံကြည်မှုသတ္တတရားရှိဖို့သိရည်ကြည်ကံကံရဲ့အကျိုးတရားကိုယုံကြည်မှုသတ္တရှိသလိုကုသိုလ်ကံရဲ့အကျိုးတရားကိုယုံကြည်မှုသတ္တတရားရှိသလိုဝိပဿနာနဲ့ပတ်သက်ပြီးတော့တရားအထုတ်လို့ရှိရင်ဧကန္တမဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ရလိမ့်မယ်လို့ယုံကြည်မှုသတ္တတရားအခိုင်မြေစွေပြီးတော့သတ္တတရားခိုင်ခန့်ဖို့ရေးမကြည့်ဘူးလားကြည့်သလားဒီနေ့တရားအထုတ်တဲ့ယောဂီတွေစဉ်းစားသတ္တဆိုတဲ့ယုံကြည်မှုတရားအားနေတော်လို့ရှိတရားအထုတ်ရှင်တဲ့စိတ်သက်တွေတော့မှရောကြတော့တယ်ပျောက်တော့တယ်သတ္တတရားအားကောင်းလို့ရှိဘလောက်ပဲအားထုတ်ရဘလောက်ပဲထိုင်ရဘလောက်ပဲရှုမှတ်ရဇွေကောင်းကောင်းနဲ့ရှုမှတ်သတ္တတရားအားနေတော်လို့ရှိအားထုတ်ခြင်းတဲ့စိတ်သက်တွေကုန်ခန်းသွားတယ်တရားနာခြင်းတဲ့စိတ်သက်တွေကုန်ခန်းသွားတရားထုတ်ခြင်းတဲ့စိတ်သက်တွေကုန်ခန်းသွားတယ်မှန်ရလားမှန်ပါဗျာဒါကြောင့်သတ္တတရားကိုယုံကြည်မှုသတ္တတရားကိုခိုင်မြောက်ထားငါသည်ဒီတရားကိုရှုမှတ်ပွားများအားထုတ်လို့ဒီဘဝနိဗ္ဗာန်မရသည်ထအောင်အလွန်ဆိုရင်ခုနှစ်ဘဝအတွင်းမှာရလိမ့်မယ်မရှိမနှောရလိမ့်မယ်စိတ်သက်ယုံကြည်မှုထားပြီးတော့အားထုတ်ရတယ်သဒ္ဒါယတရတိဩဃံသဒ္ဒါတရားနဲ့ဩဃလေးပြသံဃာကိုဥမြောက်သောနိုင်တယ်နံပါတ်1ရှက်အပမဒေနအနဝံမမေ့မလျော့သတိတရားဝိပဿနာတရားကိုရှုမှတ်တဲ့အာထုတ်တဲ့ပုဂ္ဂိုလ်တွေဟာသတိတရားသိအရေးကြီးတယ်အပမာဒဆိုတဲ့မမေ့ရဘူးတဲ့ဘုန်းကြီးတို့ဒီတရားမှတ်နေတဲ့ယောဂီတွေတနေ့ပတ်လုံးအရှင်ပြည့်တရားမှတ်ခိုက်နေတာအလကားမှတ်ခိုက်တာမဟုတ်ဘူးမမေ့အောင်လို့မှတ်ခိုက်တာမှန်ရလားမှန်ပါဗျာအပမာဒေနအနဝံသံဃာကလွတ်ရှင်လို့ရှိရင်မှတ်စိတ်ကိုများများမှတ်ဒီဘဝမှာမတ်ဖို့နိဗ္ဗာန်ရရှင်လေဆိုမှတ်စိတ်ကိုနိုင်အောင်များများကြီးမှတ်ပြီမှတ်စိတ်များလာလေးသမာဓိကောင်းလာလေးမှတ်စိတ်များလာလေးယုံနာကိုသိလာလေးတရားကိုသိလာလေးပေါ့မှတ်စိတ်ကိုများများမှတ်ပြရတချို့ယောဂီတို့ရဲ့စိတ်ထဲမှာပေါ့အိုးထိုင်နေတော့မှတ်နေရတာပဲထိုင်ပြီးရင်တာဝန်ကျေတော့ပြီမှတ်เสียမလို့တော့ဘူးဓမ္မအောင်အပြင်ရောက်လို့ရှိရင်လက်လို့ရှိလို့ကောင်းလို့တော့ရင်သာတော့ပြောချင်တဲ့စကားပြောဒီလိုမဟုတ်ဘူးတရားရှုမှတ်တဲ့ကာလအစိတ်ပိတ်မှာပေါ့အပမာဒဆိုတဲ့သတိတရားကိုမြောက်တာဓမ္မအောင်မှာတရားထိုင်တော်လေပဲသတိမြေအပြင်ရောက်တော့လေသတိမြေပြီးတော့မိမိနေရာရအောင်သတိတရားကိုဖြည်းဖြည်းမှန်မှန်နဲ့မှတ်ပြီးတော့သတိမြေရတယ်ပြန်လာပြန်တော့လေသတိမြေရအပမာဒဆိုမမေ့မလွတ်ရမမေ့မလျော့ရဘူးတဲ့ယောဂီတွေနည်းနည်းသတိထားဖို့ကတရားရှုမှတ်တဲ့အချိန်မှာ10ရက်ဆို10ရက်လုံးအပမာဒဆိုတဲ့မမေ့တဲ့သတိတရား
Suy mi let get higher mesura mataba. Nalibina Abmadena Anawan Wariye na doka amazadi Pinyaya bri thosadi Wariya Wariya lose a party, Wariya lose a party. I told it there. I said Tama Wayama, Maggie Shepadema, Tama Wayamago, Wariya lose so bad. Tama Wayamazua, I said suicide. Tama Wayamazo, I say Pido, there are two people. Tama Wayama Maggie, she tidy, like I tidy, Yogi Diama. There are told them a bimbu. Below Mam Bimbu, I say Pido Mat. Wariya ten Pido Mat. Wariya ten Pido, Malay Hajado. Yodia Nandia de Filade. Kandangaba Yona and the Bado, Pipiamu, Mina. Wariya song, Shipo Yiji. Dayo, Wariya Ato de, Wariya Shide Puguzi, Dokama, no Miltade. Pinyaya Paritosati. Eddie Wariya song, Kaula de Kajado, Pinya so de Avi. We better not yan so de Avi Pipola. We better not yan below Pipola the lay. Hodi Shumanede, a kaidama body. Mazia Ionga, Yodia Bay. Mati Sega, Nandia Bay. Mazia Ion, Yodia, Mati Sega, Nandia, Na Shumaneda, Yodia, Nadia, Naku, Shumaneda, Bara, Fida de Thea, Pina. Yodia was Shuma like Biandole, Yodia, Odo, Abba, Wado, Nesa, Pipido, Piazzola. Nadia Sego Shuma like Dole, Pipido, Piazzola, Pedu. Fila de Fiha, Pina. Yogi the Madama. Pide the ball, Piede the ball, Pide the ball, Piede the ball, Saturday, Miluji, I did merely a Figa, Pina, the code. Thou we better now, Nia Pina, Tina Pina, the Balauti or Juji, neighbor tea or Punta de Nia. Dayo, Pina, Pritos be, Philip Alice Sinjina. Dido we better now, Nia Pina, Chido, Lopa, Doda, Moa so de, Shuma Zekanama, Lopa say you gain it. Shuma Zekanama, Doda say you gain it. Shuma Zekanama, Moa say you gain with Pilita needed. Pilita needed a pina so de, a feed out Pilita, Pitane. The Judea will let do it and that. We better now, there are other people at you. Dayo, Una Pony. Ubanedea Pisitema, Patama, Pogo Sabi or Hoge. Burima, Gubala Dama. Busy mana, Gudalana, Damana. Ubanedea busy, not busy. She got pity, Udo de Aduvi. Now pity, Kantama, people like a jogu, pede. A Jodea, she got pillow pity, Udo, a Jodea. Now a Jobe Kanzania, Judia, a Jona, a Jew, Sessanida, Pide, so that's the whole. Nalivina, Ubanede Abusima, Jona, Jew, Sessan. The Shah, Anandra, Hazada Bizido, Anandra Bizido, Aramana busy, Anandra busy, Hazada busy, do we say that, say a say, St. Jolumia. Do a Jona, Jew with Jola. Dayo Zu Ubanedea Bisiga, Amadan Chi Piane, Chi one, Chi Piane, so a Kube, Ben the Jangible. Manea the Jane, Dine the Jehola, to the Aji. Now they be Macum Hendo Hoaroma, Benalia. Bajo Bemakan Bido, Nalia or Dilo, Chi Piane, Ubanedea Bisigo, Honiada, Lesuro. The Ubanida Bisima, Bodabada, Surogo, Amadan Patanide, see party to a job, Gigi Piambia, Hoya Badime, Tayo Poyido Diana, Preta, Ubanide busy, Dudia Bago, Nakamada, the Kudo, Kamuga, Senado Job, Toka Kaze, Shonia, Vide, Deba Sanda, Diado Melgo,
ဝတ်ဘွားတိုးတိုးနဲ့ရောက်လွယ်ရလွယ်နဲ့ရပါစေတည်း